Hello, Alaming Lava, a cool the danger, Yadile Yalabi, so Miagata Kama Dilo, Omyama was on a tapio vlog, Limalope, who they were not good, the danger, Yadine, that I sense I'm not the Losi Sema, Mamma was on Liobolo styling, Lopi Womless, Ramirodine video, Satipiba or not, a digamia, Diku Yawni, Yalia, K, Fashion and Fabric House Loco Bare, Timajaromia, Karan Puet, Tapipi, Pientoasia, Lazia, Mamma was on of your Puet, Kawini by solution, a sub your luxury list, they were not a sub a new. ဒီမှာကျတော့တိုင်ပင်လို့ရတဲ့ဒီဇိုင်နာတွေလည်းရှိတော့ဒီမှာပဲတခါတည်းချုပ်သွားလို့ရရပေါ့နော်။မြက်ကဒီနေ့အဓိကဟိုင်လိုက်လုပ်ပြီးတော့မြန်မာဝတ်စုံလေးချုပ်ဝင်မဲ့အစကျတော့ကက်ရှမီယာလို့ခေါ်ရပေါ့နော်။ဇီနုံကတသောင်းဝင်းကျင်လောက်ကနေစပြီးလုံးဝ เนี่ยดูๆမြန်မာဝတ်စုံချုပ်ဖို့အစင်လေးတွေရွေးကြမယ်ပေါ့เนาะဒီဟာလေးဆိုလို့ရှိရင်အရန်လာအမှန်တိုင်းပြောလို့ရှိရင်မြက်ကပန်းရောက်အရန်ကြိုက်တဲ့သူပေါ့เนาะဒါမဲ့ဒီနေ့မှာအဲ့လိုမတူတာလေးမြက်ကဝတ်ချင်တော့ဒါလေးဆိုလို့ရှိရင်ကက်ရှမီယာထဲမှာပေါ့เนาะဟိုပုံမှန်ဆိုလို့ရှိရင် ဟာလေးဂျန်ကြိုက်တယ်။ဒါမဲ့အရန်ပရိုက်လေးဖြစ်နေလို့လင်းလင်းလေးတက်တောက်လေးဖြစ်နေတော့ဒီထဲမှာဆိုလို့ရှင်ဒါလေးယူမယ်ပေါ့နော်။ဟောပြည်ဒီမှာလည်းရှိရဲ့အရန်လာတယ်။ကက်ရှမီယာလည်းအဲ့လိုမျိုးအရောင်လည်းအဲ့လိုစုံပဲပေါ့နော်။ကာလာဖူးပေါ့နော်။ငင်ငင်လေးဝတ်ချင်လား။ဒါမှမဟုတ်ရှင်ရှင်လေးဝတ်ချင်လား။ဘယ်လိုလေးခလေးလေးလို့ဖြစ်ချင်လား။အစုံရှိရဲ့ပေါ့နော်။အဓိကမြက်ကကက်
မဝတ်စုံလေးကိုအဲ့လိုမိုက်မိုက်လေးပေါ့နော်ရင်ရင်လေးနဲ့မိုက်မိုက်လေးဆို styling လုပ်ပြီးဝတ်ပြချင်တာပေါ့နော်ဒါလည်းတော်တော်လိုက်ဒီ neck လေးဆိုလို့ရှင်လဲတော်တော်မိုက်တယ်မြက်အမေဆိုလို့ရှင်အမေကအရန်ကြိုက်တဲ့သူဆိုဒါအရန်ကြိုက်မှာအမေအခုတော့အလုံးဝကိုယ့်ရဲ့ crazy အရန်ကြိုက်တဲ့ဒီပန်းရောင်လေးဒီ hair မဆိုလို့ရှင်ဒါလေးနဲ့ချုပ်မယ်ပေါ့နော်ဒါရယ်ဆိုလို့ရှင်ဒီအဖြူလေးဆိုလို့ရှင်မြက်ကဒီလိုဖြူဖြူလွန်းလွန်းလေးကြိုက်တယ်ပေါ့နော်ကန်ချိသွားလို့ရှင်ခေါင်းဝင်လေးလလလေးချုပ်ပြောဝတ်လို့ရဒါဆိုရင် cashmere ထဲမှာမှာဒါကျတော့အဲဈေးနှုန်းအလေအလတ်တဲ့ရှိရပေါ့နော်9000ဝန်းကျင်ရှိတဲ့အစားရပေါ့နော်လုံးဝ cashmere အစစ်ကိုအရန်လာရပြီပေါ့နော်ဒါဆိုလို့ရှိရင်လုံးဝ premium ဖြစ်သွားပြီကြည့်လို့ရှိရင်လည်းနည်းနည်းဆင်နေဆိုမယ်ဒါပေမဲ့သူကလုံးဝမတူအပြင်မှာကင်ကြည့်တာအစအဲ့လိုချုပ်ပြမယ်ခဏနေချုပ်ပြီးသွားလို့ရှိရင်ဝက်လာပြမယ်ဆိုဒါဆိုလို့ရှိရင်လုံးဝ high end ပေါ့နော်လုံးဝ premium quality ဈေးများတဲ့အထက်ပေါ့နော်ဒါကြီးဆိုလို့ရှိရင်ဒါဆိုလို့ရှိရင်ဒါကတော့ပို့ပြီးတော့ထင်သာမြင်သာရှိရပေါ့နော်ကင်မရာထဲမှာဆိုလို့ရှိရင်ဒါဆိုလို့ရှိရင်အလူကြီးတွေတော်တော်များများကြိုက်ကြတဲ့ပုံစံမျိုးပေါ့နော်လူကြီးအနေနဲ့ဟိုပို့ပြီးတော့ခန့်တဲ့အစင်မျိုးပေါ့နော်ဒါကြီးဆိုလို့ရှင်10000ဝင်ကြမလို့ကဲဒီလောက်အစဒီလောက်ပြောပြီးဆိုလို့ရှင်ပြန်လာခဲ့ပါမယ် I want to be daring baby dance the night away I let my head down if I want အခုမျက်ဝတ်ထားတဲ့ပထမအောင်ဆုံးတစ်စုံကလုံဝါကက်ရှမီးယားစစ်စစ်ကိုမှခြိတာနဲ့လုပ်ထားတာပေါ့နော်ပြီးတော့သူက sequence လေးကြီးအမ်ဖပါလေးပါရေပေါ့နော်ဒါကိုမျက်အကြိုက်ဆုံးရင်ဖုံးပုံစံရိုးရိုးလေးထုတ်ထားပေးရပေါ့နော်ဒါ daily wear ထားတော်ထားတာဝလို့အစင်ပြေပေါ့နော်မြန်မာဝတ်စုံကမှတကယ်ဟိုမြန်မာပြည်ရာသီဥတုဆိုအရန်ပူရယ်လေနော်အဲ့ဒါဆိုဒီခြိတာလေးနဲ့ဆိုတော့အဲချွေးလဲဆုပ်တဲ့ဝတ်လို့လည်းအရန်ကောင်းတယ်ပေါ့နော်အခုမျက်ဝတ်ထားတဲ့ဟာလေးဆိုလို့ရှင်ဒါ guide ကိုသူက1000ခွဲခွင်းချင်လောက်ကြာရေပေါ့နော်တကယ်ကိုကက်ရှမီးယားစစ်စစ်ဒါစစ်စစ်ကမှ1000ခွဲပေါ့နော်ဒါပေမဲ့ 20% discount ရှိတဲ့အတွက်ကြောင့်မလို့အရန်တက်တယ်ဈေးအနည်းဆုံးကတော့ဒီ K မှာဆိုလို့ရှိရင် cashmere စစ်စစ်ကို1000ဝန်းကျင်လောက်ကနေစရှိပြီးတော့လုံးဝ high end 3000ကျော်တိရှိရပေါ့နော်မျက်ဝတ်ထားကတော့1000ခွဲပါလို့ဒီစုံကတော့ဒီအမီလေးကိုအလုံးကြိုက်နေတတ်မယ်လို့မြက်ကတော့ယုံကြည်ပါဘာလို့လဲဆိုတော့မြက်ကိုရိုင်းရန်ကျတော့မြက်အရန်ကြိုက်တဲ့အယောင်တွေမှာ black တို့ red တို့ pink တို့ပေါ့နော်မြက်ကအဲ့လိုမျိုးအယောင်တွေဆိုအရန်ကြိုက်တယ်ဒီ cashmere ဒီအနီယောင်ထက်ထက်ကလေးပေါ့နော်ဒီဟာလေးကကျတော့ပိုးပေါ်မှာသူက cashmere ပေါ့နော်အစင်ပြည့်ကိုမှသူကဒီဒူနာလေးကိုတည်တည်တကြာလေးအဒူနာလေးအစင်လို့ခေါ်တာပေါ့နော်ဒီဟာဆိုလို့ရှိရင်ဒီအနီယောင်လေးကအမျိုးသမီးကြီးငယ်မရွေနဲ့အရန်လိုက်ဖတ်တယ်ပေါ့နော်ပြီးတော့အသားငါအသားညိုနေလို့ confident မရှိမှပါမှာ
ပါလို့မျိုးစိတ်ပူနေကြမလို့တော့အသားဖြူဖြူအသားညိုညိုပြီးတော့အမျိုးသမီးကြီးနဲ့မယွင်းတဲ့လိုက်ဖက်တယ်ပေါ့နော်အမျိုးသမီးငယ်ငယ်လေးတွေဝယ်တယ်ဆိုလို့ရှိရင်အရန်ရဲရဲနဲ့ကောင်းမလီပုံစံမျိုးပေါက်တယ်ပေါ့နော်အမျိုးသမီးအကြီးပိုင်းမှာဝယ်တယ်ဆိုလို့ရှိရင်အရန်ထက်မြက်တဲ့ဝူမန်ပေါ့နော်အဲ့လိုမျိုးလေဒီပုံစံမျိုးပေါက်တယ်ပေါ့နော်အရန်ကိုကိုယ့်ကိုယ် confident အဖြစ်နဲ့ဝယ်လို့ရတဲ့အနေအထားဒီဇိုင်းမျိုးအရန်အကြိုက်ဆုံးပေါ့နော်ဇီနိုအားဖြင့်ဆိုလို့ရှိရင်သူက cashmere ชิตองชิตองกูมาอะคูโก35%ดิสคาวน์ชิเอตระจองมะโลตัว9,800เมจ่ายเปาะเนาะโหปิ้วเปียเปียวนี่เนี่ยหาမျိုးမဟုတ်ပဲねตัวอันนี้อย่างเนี่ยอัญญาลาတော့မြတ်ကဒါလေးကို highly recommend လုပ်ပါတယ်လို့ I don't think we got enough time အခုမြတ်ဝတ်ထားတဲ့ဒီအဝါဖြော့ဖြော့လေးကကျတော့ကြီးလိုက်တဲ့နဲ့လုံးဝကက်ရှမီယာမဲ့တိတာထင်ရှားစေတဲ့အဆင်လေးပေါ့နော်အပေါ်ပိုင်းအောင်ဆိုလို့ရှင်သူတေချာလေးပေါ့ဒီတေးလ်တေချာအနုစိတ်တေချာသူရဲ့ကက်ရှမီယာအဆင်ကိုလုပ်ထားပြီးတော့မှဒီဒူနာလေးမှကျတော့အနုစိတ်ပေါ့နော်အရန်လာတဲ့ကနုတ်တွေနဲ့တေးတေးချာချာလေးဒီတေးလ်လုပ်ထားတဲ့ကက်ရှမီယာဆစ်ဆစ်ပေါ့နော်ဒီဒီဇိုင်းလေးက
ไอ้กาจิปูล่ะไม่ดีไอ้หลูမျိုးปုံစံမျိုးဖန်ထားတာဗောเนาะဒီလိုမျိုးလက်အဖောင်းနေနဲ့လို dress ခုမြက်ဝတ်ထားတဲ့ဒီအဝါရောင်လေးကျတော့လူငယ်ဆန်ဆန်လေးပေါ့နော်အဝါရောင်တောက်တောက်လာမဲ့ဆမ်မန်နဲ့ကိုက်ညီတဲ့ကက်ရှမီးယားအဆင်လေးပေါ့နော်ကက်ရှမီးယားကျတော့မားကတ်ထဲမှာကျတော့အများကြီးလာရေပေါ့နော်ဒီကက်ရှမီးယားစစ်စစ်တွေအားသားချက်ကပါလဲဆိုတော့ဘယ်အဆင်လေးပဲချုပ်ချုပ်ဘယ်ဒီဇိုင်းပုံစံမျိုးပဲချုပ်ချုပ်ပေါ့နော်ဝတ်လိုက်ရတဲ့ချက်ရက်ကပ်ပုံစံအရန်ကတ်တင်ကြရေပေါ့
ပြောမှာလူငယ်ဆန်းဆန်းအဝါရောင်တောက်တောက်ပေါ့နော်အဝါရောင်တောက်တောက်ကိုအရင်ရှုပ်ရှက်ခတ်တာမျိုးဒီဇိုင်းမျိုးနဲ့ဆိုလို့ရှိရင်တော့တိတ်မလိုက်ဖက်ဘူးလို့ထင်တယ်ပေါ့နော်အခုကကျွန်တော်မြက်ကနည်းနည်းလေးလူငယ်ဆန်းချင်တဲ့ဒီဟာလေးလည်းနည်းနည်းပေါ်ချင်တော့အခုလိုမျိုးလေးချုပ်ဝတ်ထားတာပါလို့အခုမျက်ဝတ်ထားရတာနောက်ဆုံးတစ်စုံပေါ့နော်ဒီ dusty pink အယောင်လေးကိုဒီ cashmere အစင်ကိုမျက်ကအကြိုက်အကြိုက်ဆုံးပေါ့နော်ပြီးတော့ဒီရဲ့ cashmere ကြီးလိုက်တာနဲ့ဒီအစင်ကလောက luxury ဆန်နဲ့လောက premium ဘက်ကိုသွားထားတဲ့အစင်မျိုးပေါ့နော်ဈေးနှုန်းအားဖြင့်လေသူက8000ဆိုတော့တစ်ကိုက်ကို8000ဆိုတော့များတဲ့အထင်မှပါတယ်ပေါ့နော်ဒါပေမဲ့အခုချိန်မှာဝယ်တယ်ဆိုလို့ရှင်တော့သူက25% discount ရှိရဲဆိုတော့သူက6000ပဲကြာပြီပေါ့နော်အဓိကဒီ dusty pink color လေလူတယောက်ကိုအရန်နုပြို့သွားစေအသက်အရွယ်မရွေးအသားအရောင်မရွေးနဲ့အရန်လိုက်တယ်အဓိကသူကအခုချုပ်ထားတဲ့ design နဲ့ရွေးထားတဲ့အစင်ကလုံးဝတကယ် luxury ဖက်သွားခြင်းလေပွဲတက်ပုံစံမျိုးသွားခြင်းတာပေါ့နော်မြက်ကအဲ့လိုရေးချိတ်ပြီးတော့ဝတ်ထားတာဖြစ်ပါတယ်ပြီးတော့သူ့ထဲမှာပါတဲ့ color လေးက dusty pink လေးရဲ့အပေါ်မှာကျတော့ gray ပေါ့နော် light gray လေးနဲ့သူကပေါင်းဆက်ထားတဲ့အတွက်ကြောင့်မလို့ကြီးလိုက်လို့ရှင်လုံးဝလက်စရီပေါ့နော်အရန် lady sand နဲ့အရန် mic mic လေးပေါ့နော်ပွဲတက်လို့လည်းရတယ်အရန်mic တဲ့ fashion မျိုးပေါ့နော်ကဲအဲ့ဒါဆိုလို့ရှိရင်မြတ်ဗီဒီယိုလေးဒီမှာပဲအဆုံးသတ်လိုက်ပါတော့မယ်ရှင်မြတ်ရဲ့အခုဒီနေ့ဝတ်ထားတဲ့မြန်မာဝတ်စုံအဆုံးဆောင်တိုင်းကိုကြိုင်တဲ့သဘောကြမယ်လို့မြတ်ကတော့ထင်ပါတယ်မြတ်ဒီနေ့ဝတ်သွားတဲ့ cashmere စစ်စစ်အစင်တိုင်းကိုဘောနော်မြတ်က K Fashion Fabric House ကနေဝယ်ယူထားတာဖြစ်ပါတယ်ရှင်အိမ်မှာပဲဒီဇိုင်နာနဲ့တေးချလေးတိုင်ပင်ပြီးတော့မှချုပ်ထားတာဖြစ်ပါတယ်ရှင်အခုမြတ်ဒီဗီဒီယိုတင်ပြီးတော့တပတ်အတွင်းမှာ K ကနေပြီးတော့မှဘောနော်အနည်းဆုံး 20% ကနေပြီးတော့မှအများဆုံး 40 လား 50 လားမသိအလားလောက်ထိအကုန်တပတ်အတွင်းပေါ့เนาะအကောလုံးကို promotion discount ပေးထားပါတယ်မြတ်ဝတ်ထားတဲ့ cashmere အစင်တွေပဲမဟုတ်ဘူးပေါ့เนาะအထားသော luxury lace တွေပြီးတော့အထားသောပိတ်စအမျိုးမျိုးပေါ့เนาะအကောလုံးကို discount ချထားပေးပါတယ်လို့အဲ့တော့နောက်တစ်ပတ်ပြန်တွေ့ပါမယ်တတား